Dia lojau he, lojau he, lojau he. Wajib di kemari ni ke, lojau he. Lolo bana. Mungsa mau. Eh, lu sausa lo, eh, sausa lo lah. สอดซ่าอากว่าโอ้เนี่ยสอดซ่าอากว่าครับเอออยู่ดิแกจ๋าดิโดโดอเมจีบอกดิโดอพ่อบอกดิบัวอเมจีเยหมองโหมันเลยมาละตะมาใส่บอกดาเปาะเนาะกูไม่มีบ่าวเนาะอเมจีเยหมองหมองเนาะอภิอเมจีหมองดิมาโหมันโจ้ก็โจ้น้องฉิมมันน้องฉิเออล่ะสิเออล่ะป่ะป่ะ เมจิหมองเอ้อล่ะดูไม่มาเนี่ยเอ้อล่ะหัวนกาโตหัวยิ้ดตาอีพ่นน่ะจ้องน้องตัวอืมเอริตัวตั้วพี่สุอย่างน่ะเปล่าล่ะเนี่ยบ่าบ่าอู้กันเนี่ยอู้กันเนี่ยเดี๋ยวจุโตเนาะโตอู้ยิ้ดตาจุไล่ตามวนงาดิบ่เนาะฮักล่ะเปล่าเนาะเดี๋ยวเปล่าเปล่าอย่างนี้อู้กันเนาะจุโตโตอู้ยิ้ดตาจุไล่ตาจาซายงาดิบ่ฮักล่ะ เออหลูบ่ပြောတော့ป้าก็เนาะเนาะตะคาอย่าเปียนเปียวอเมียเมงวยเด้เมงวยเนนโนเมียยิ้ดตาตัวเตียเจ้าบ่จาบ่ซาเจ้าจาเปียนเนาะล่ะเออฮึกล่ะครับกูเลยเลี้ยงเมยกูเจ้าน่ะซอกซาเจ้าเปียวฮะเมซาเจ้าบ่เปียวฮึบ่ฮึกล่ะเอ๊ะจาอีเด้อะมีปลี ก็ว่าเราอสายอเตียวปี้สุมาเลยเปียชอบป่ะล่ะจ้ะเปียป่ะเหรออสายอสายอกုံปี้สุมาเลยเปียอกုံเปียมาเลยเปียชอบมาป่ะแน่ไม่จริงเปียอสายอสายออกုံปี้สุมาเลยฮะล่ะเนี่ยเนาะเอ้อล่ะเนี่ยยัวอาชิบะก็จองพูญีว่ะจ้ะล่ะตัวดิบะเลน่ายัวติเตียยัวไอ้ยิดตาตั้วไปแล้วตัวเนาะฮ้อล่ะโหเนาะเอ้อไอ้ดิษาลั้นเนี่ยเปียล่ะจ้ะล่ะดิโลป่าจองเนี่ย เออไอ้ตัวเว้ยบ่นี่พ่อมุ่งโนยิ้ดตาบ่าโตช่วยยิ้ดตาก็เตียปี้สงยันซ้ําไม่ปี้สงมึงก็ล่ะครับอสาปี้สงยันยันโดนแล้วเว้ยเตียไม่ปี้สงบ่พ่อมุ่งโนยิ้ดตาก็ไอ้ตัวโหบูเตียอสาโยเตียโยปี้สงเนี่ยกูแลบ่าโตเฮ้อสาโยอสาโยปี้สงเนี่ยรู้เปียวมาบ่ล่ะเฮ้เอ้อล่ะบ่าบ่มาเล็ดตั้นฉะเลยจ้ะล่ะเอ้บ่าบ่มาอะล่ะเนี่ยเนาะแกไล่สู่ไล่สู่ไล่สู่เด้อกูอแมไอ้บ่าบ่มาเนาะ เปียโนโก้เสียมาเปียโนว่าจ้ะโก้เสียต้องจ่อให้ทีเนี่ยเนาะอสาเตียปิวาสงลงแม่ละละนั่นละนั่นจ้ะล่ะอสาเตียปิวาสงลงยิ้ดตานะเปียมูก้องยิ้ดตาเลยมูก้องยิ้ดตาเจ็ดเตยกงแม่ไม่บ่าโลกอมรู้กว่าบ่าพ่อฉะเลยจ้ะล่ะฮะอสาเตียปิวาสงลงมูก้องยิ้ดตาเจ็ดเตยกง เนี่ยเนี่ยได้อินิอีบงโจษาจะเสียระกาสงเอรามาเดตาเจตเตยกงเมปะปงฉะดอกวาเดเนี่ยเมละจะขาดวาเดล่ะเฮ้เอเอรู้เอรู้เอกูไล่ได้มั้ยเตียละบาเด้สาโยสาโยอสาโยปี้สุเนี่ยเปียวไม่ใช่ได้สอดซาจิเตยเนี่ยเปียวเนี่ยเอ๊ะเนี่ยบ่ไว้ตรีกาละดิกะมุปะซาตุฐาเอติวามาดีดาลุนี่เกยเป็ดเสียวนี่เกยอ่ะสุบ่ไว้ตรีกะมาดีนี่เกยบ่ไว้ตรีบ่ไว้ตรีบ่ไว้ตรีอนาคตกาลนายอนาคตกาลนายแกพ่อญินะตุไดจังพ่อนายบ่
โพธิภิกขุนี้ภาวะโพธิกาลัตติโพธิกาลัตติอนาคกาลัณนาอนาคกาลัตติอุปัสสะตุทาเอเสวะมาติหิสัพพุกัสสะตุทาเอเสวะมาติหิสัพพุกัสสะตุทาอิโตสัจจิกุณโตสัพพุกัสสะตุทาอิโตสัจจิกุณโตสุทาติธาตุหิเถโตมะปริณีเข้าใจอีเกณฑ์ปิสยาอีปิสิเกณฑ์ปิสิโลติโหติภิกขุนีอายตินังขานาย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 ตะปิตุทวาจินนาตะปิตุทวาจินนายัตตะจินตุอียัตตะจินตุอีทีละเลติทีละเลติเนาะทีนานโหมด้วยละน้อมเลยเออโซไลฮอติภิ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 อีติโทจาอีติโทจาโสโทตุติโสโทตุติกามิกามิกามินี่ปิสิเวเนาะกามิมีอีกามิมีอีกามิกามิมีอีกามิกามิมีอีกามิอายะเตอายะเตโซจาภาวะกาไนปะสิโตปะสิโตวิปัสสิงังยะตะยะตะอะหิตุอิทีละทีละเลติโพธิโพธิภิอิทีติโทจะโตโทตุติภาสิภาสิภาสิภิอิโสอายะเตอายะเตนาคาไนตัตตวิโตนาถังจิงังนาถังจิงังนาถังจิงังตัตตวิโตนาถังจิงังกัตตาวิโตนาถังจิงังยัตตะอะหิตุอิทีละลิจิโหติภิอิทีติโทจะโตโทตุติกัตตาวิกัตตาวิกัตตาวิภิอิยะวิปัตตาวิภิอิกัตตาวิกัตตาวิภิอิอายะเตอายะเตนาคาไนปัตถาอิโตยัตติจิงังยัตติจิงังยัตติจิงังปัฏฐายิโตยัตติจิงังปัฏฐายิโตยัตติจิงังยัตตะอะหิตุอิทีละลิติหอติภิอิทีติโนจะตโทตุติปัฏฐายิปัฏฐายิภิอิไปไว้ก่อนเนาะกริยายะนุโดกริยายะมัตเถเตชื่อเนาะกริเตเปลี่ยนได้เอ๊ะกริยายาหึกริยานุโดนเนาะหึหึโอ้อัตถิเนี่ยไม่จะได้เนาะอัตถิรู้ดิอ่ะรู้ตะเบียกาตรอนี่แหละอัตถิไปแล้วจะได้เนาะกริยาอนัตโกจะได้เนาะเออตะเบียวรู้ว่าบาเพิ่นอยู่หิสายใหญ่มานี่แหละกว่าไม่ใช่เหรอสายใหญ่มานะมัดดีพี่เนาะล่ะเออโหดิแหละมัดดีเลยเนาะตะเบียกันตรอจี้อ่ะรอกริยายะมัดเถรโหลพ่นเนี่ยจ้ะตรุหมูหว่าล่ะอืมมัดดีตรอกริยาหญ่าไหนบ่กว่าหว่าล่ะไปด่ารอบลุนี่เนี่ยหว่าล่ะโหไปผิดไปเนาะไม่รู้ไปอืมဟုတ်ပါတယ်ဘာသာဒီကလည်းပဲအထည်ပဲရှိတယ်ညလိုက်ပါပါဘုရားဒါကြောင့်ဘာပြည့်ညို့ဟိဒီစာရိုင်လေးကထည်ပြတ်မညလိုက်ဆိုဟေကရိယာယံနုတော်ကရိယာယံနုတော်ကရိယာယံကရိယာယံကရိယာနတ်ကိုကရိယာနတ်ကိုကရိယာယံကရိယာယံကရိယာနတ်ကိုကရိယာနတ်ကိုဝါကရိယာအကျိုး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 ကိုထေကံမြမာနာယံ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 တိယတိရှိတော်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 လိုက်ခဲ့ဘဝတိကာလေဘဝတိကာလေ
นากาลานานากาลานายโวยตติกาลีโวยตติกาลีนากาลานานากาลานายนะหุตะโวนะหุตะโวนะหุปิสีนะหุปิสีนะหุปิสีโรตินะหุปิสีโรตินะหุปิสีนะหุปิสีนะหุปิสีโรตินะหุปิสีโรติโวยติเจโกมณีจิตของอีอ้องกว่าเมกว่าโซยกริยายะมัทเถกริยายะมัทเถกริยายะอัตถิกริยายะอัตถิเนาะกริยายะมัทเถเนาะกริยาโซยะละกริยาเนี่ยกูไม่ได้บามาวิบัตตังปามะล่ะกูกว่าหึหึวิบัตตังมาปาแล้วพี่ถ้าจังปุ๊บเผ่มาบาพี่หึปุ๊บเผ่มาบลูเผ่ไอ้นี่ม้าอูเผ่ฉันรู้มาจ้ะล่ะหึแกบาตาดีกาโซยะจะรอกริยายะอัตถิหุบมาจ้ะล่ะโซยะกริยายะมัทเถกริยายะมัทเถกริยายะอัตถิกริยายะอัตถิဘတ်တူရကြလိုက်ဆိုကရိယာဟုသောအနန္တာကရိယာဟုသောအနန္တာကရိယာဟုသောအနန္တာအဲဩကဲဒီလိုရတော့ကဲဒါဗလာတိကကောက်လန်တာနော်ဘုသူတိုင်းကြောင်းပြီဆိုကရိယာယမတ်တိကရိယာယမတ်တိကရိယာယအတ္ထိကရိယာယအတ္ထိကရိယာဟုသောအနတ်ကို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 ထဲ့တုတ်တိုင်းကမ္မမာနာယံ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 ဒီရတိရှိသောဒီရတိရှိသောအဲ့လိုလို့ဟောကြားလိုက်သောဘွေတ္တိကာလေဘွေတ္တိကာလေသုဟာသာဂကာလ၌သဝတုဣစ္ဆေတိပစ္စယာသဝပိစေသူပိစီလူတိဟောတိဖြစ်ကုန်၏ကရိတံတိကရိတံတိငါပြုမိကြံစီ၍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 ကာရကောပြုမိသူသည်ကာရကောအရကောပြုမိသူသည်အရကောပြုမိသူသည်မာပြုလက်တန်သောသူသည်ပြောတာနော်ဆိုကာရကောပြုမိသူသည်အရကောပြုမိသူသည်ဝသတိသွား၏ဝသတိသွား၏ဘုံစိတ်တန်သည်ဘုံစိတ်တန်သည်အာသာမိကြံစီ၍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 ဝတ္တာဝတ္တာသာမိသူသည်သာမိသူသည်သာမိသူဆိုစာလက်တန်တော်သူပြောတာဆိုဝသတိသွား၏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 ကဲထားလိုက်ပါနော်ကဲဒါရပြီကျွန်တော်ပြဆိုပြီလောဣယတမဂိဧတာနာမန္တရောဒုကဝစီဒုတတဂုဏဒောရာဧတကတိစနော်ကဲမနေ့ရတော့ကဝိတ္တဆိုဝိတ္တနာကိုဝိတ္တနာကိုไสโซรูปะเตภูกาลิยาอินทระโกโมหุสุเมตโตญัตติโอภิยถาสหลายเอการาธินาวุฒิติกหิตตาคุณโณติเอการาธินิเกกนาติเนยาตะนุมามะยะเนยาตะกะนุตะจาโกยะเอออสาติโกจะลายวุฑิโลอยู่ทาโลจะลายเอบาเวอิอุโกอิอุสาติโกอยู่บาจะลายอะรามะดิเนียมาတော့อุเยกาลิยะอิเวจะลายมัดทาတော့เนาะอุเยกาลิยะอิอิโกเวดิเนียมากုံโลขอเด้เตเนยาตะโลเนาะตะระณีดิโลวะวิเตตนะโกกုံโซเมยโซรูปะเตเมยโซรูปะเตเจเนาะဝိသေသနာကိုဘုံလို့ခေါ်တာกว่ารูปัตติริยาတော့เนาะอืมรูปัตติริလို့ကဖတ်အောင်ဟာเนาะဘာလဲကြောင်းလို့ကွာรูปัตติริမင်းရပြန်ဖတ်အောင်ဟိကဲ၃၆၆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 ၆
ช่องนี่มั้ยเนาะครับพี่ต้องช่องนี่มั้ยจ๋าจี้จ๋าจี้มายะละบะอีมายะตะนัมมะเกอีดะตะมะนะอิสิจิตะตะบะตะมะนะอุปะมะรูปะภะระภาวินะหิตะตะธาตุตะสุนะหุตะนะอันตะตะโรทีฆะมะภิสะติเกจิตาเยอีมายะอิยาตมากิเอตานังโหอิมายาตธรรมเกเอตตมานะเอสิเตตังตัพพนามานังด้วยล่ะเหรอครับครับเอราจีตาคูอ้อมมาจ่อไล่ឧបមានុបៈបរាភាវេណតិតតធាតុតាតិតតវរតិតតធាតុតាပြောហេតិតតធាតុតាហូបីណអើក៏បាពូនេះឧបមានុបៈបរាភាវេណណូចែអ្នកជីឡាពីមកអាចជីឧបមានុបបរបាវិណឧបមានឧបបរបាវិណឧបមានឧបបរយិភិភិឧបមានឧបបរយិភិភិឌីតតដាតុតឌីតដេអ៊ីចាំហេគុណភូតានិវិទិតនាភិភិភិគំទោអ៊ីอิมายะตะอัมมะเกเอตะตมะนะเอสิเตตังอิมายะตะอัมมะเกเอตะตมะนะหุกงโตตัพพนามานังตัพพนันโตอิใช่มั้ยล่ะเฮ้เอ้ออะไรมาตัพพนันโตอิอันโดဆုံးဖြစ်တော့တရောတရာတိဒီကံအာပိစတိမြင်မိတော့အဲ့ဒါကြီးမှန်ပါဗျာအဲ့ဒါကိုတဘောချင်းစက်ကြည့်မှရမှာပေါ့နော်ဥပမာနုပပရာဘာဝေနဥပမာနဥပပဒဤအဖြစ်ဖြင့်ဂုဏဘူတာနံကြားလိုက်မှန်ပါဗျာကိုဖြစ်တာပါမကဲ့နော်မှန်ပါဗျာအဲဒါဥပမာနုပပရဘာဝေနောက်ဘယ်မှာသွားစမ်းမှာတို့ဘုရားဘုရားနံဂုံဂုံနော်ဂုံဖြစ်တယ်တဲ့နော်ဘယ်လိုဂုံဖြစ်တာတို့ဆိုတော့ဥပမာနုပပရဘာဝေနာဘုရားရဲ့မှန်ပါဗျာဥပမာနဥပပဒနော်နိုင်ရှင်ကြောင်းပေါ့နော်မှန်ပါဗျာနိုင်ရှင်ကြောင်းအနီးပုတ်အနေနဲ့ဝိသေသနာဖြစ်နေတာလို့ပြောတာနားလည်လားရဲ့မှန်ပါဗျာနော်ဥပမာနဆိုတာနိုင်ရှင်ကြောင်းပြောလိုက်ဥပမာနဥပပရဥပမာနအနီးပုတ်အနေနဲ့ဗာဖြစ်တာတွေဂုဏဘူတာဂုဏဘူတာဂုံဖြစ်တယ်ဂုံဖြစ်တယ်ဘယ်လိုဂုံဖြစ်တာတို့လို့မေးစရာရှိလို့ဥပမာနုပပရဘာဝေနာဒီမှာစာမကြလားမှန်ပါဗျာဥပမာဥပပရဘာဝင်တာဘယ်မှာသွားစံပါတို့ဘုရားဘုရားနဲ့အဲ့ဒီမှာစာရပြီနော်မှန်ပါဗျာအမှတ်ကဲ့ဘိနာဘိနာလေးကဝိသေသနာလေးခေါ်ကြလာရဲ့မှန်ပါအဲ့ဒါမှတ်တယ်အဲ့လိုတော့ကြည့်လေဒီလိုဆိုရင်အိမသတ္တပပရဒိတာဓာတ်ကိုကြာကြလာရဲ့မှန်ပါဗျာတွေ့လာရဲ့မှန်ပါတပုံသင်ကြည့်တာอีดีโดจีตาโอจาลัยอีมาดีตากุ่ยปျ่ออีมาดีตากุ่ยโอบีเนาะเอ้ออีมาดีตาได้อุปปาระอนิบุเลยบ่ฮู้ล่ะบ่ได้ครับอนิบุเลยหุเด้เนาะ
ဘုံမပြန်ကြည့်လိုက်ဤမမိဝနံအပတ္တိပတ္တတိပတ္တိတ္တိဒီအယမိဝဒေတတိတိဆိုတော့ဤမမိဝအယမိဝဆိုတော့ဘာလဲဖြစ်နေလို့ဟဲ့ဥပမာနာလဲဖြစ်မနေဘူးလားဖြစ်ပါလေတရားဘောပေါ့တော့နော်မှန်ပါဗျာဤမဒိတာလို့ဒီလိုက်တဲ့ကောင်မှာဤမဒိတာတဲ့ရဲ့ဥပပဒအနိဘုံလေဟုတ်တယ်ရှင်းပြီနော်မှန်ပါဗျာဒီအနီးပေါ့ကိုမကာတော့လို့ပေါ့ဗျာကြားလိုက်ရေမှန်ပါဗျာကိုမတရာအနီးဆိုတာလေမှန်ပါဗျာအဲ့လိုပေါ့နော်အဲ့လိုတော့အဒီမှာဣမဟာဒိတာရဲ့ဥပပဒါလေဟုတ်တယ်ကြားလိုက်ရေမှန်ပါဗျာဘောတော့ဣမမိဝအယမိဝဆိုတဲ့တိုင်းနော်မှန်ပါဗျာဥပမာနာလေဟုတ်တယ်ရှင်းမလားရေမှန်ပါဗျာသူပြောချင်တာနောက်ပြီးတော့အဲ့ဒီဒိတာဓာတ်ကိုအထူးပြုတဲ့ဂုံဆိုတဲ့ဝိသေသနာလေဟုတ်ပြီတဲ့ရှင်းမလားကြီးမှန်ပါဗျာအဲ့လိုပြောတာရှင်းသွားပြီနော်အေးဒါကြောင့်ဒီပါနော်ဟုတ်ဒီတို့ကဖွင့်လိုက်တာကဒိတာဓာတ်ရဲ့ဥပမာနာဥပပဒအဖြစ်ဖြစ်ကြလာရေဝိသေသနာဖြစ်နေတဲ့ဤမာတို့ယတို့တာတို့အမတို့ကေဧတာတမာနာတရာလို့ဆိုတာနားလည်ပြီလားရေမှန်ပါဗျာအဲ့ဒါဆောင်းမိုးကမနေ့ရပါတော့ဝိသေသနာကိုဘောဟုဆိုအေးအေးအေးဒါကိုကြည့်ရတာနော်မှန်ပါမခက်ဘူးလားရကေဒီခက်တာပေါ့ကြားလာရေနော်အဲ့တော့ဟိုအိမမှာပါပဲနဲ့ကြည့်အောင်လေနော်ဒိတာရှုအပ်မော်လားဟေ့မှန်ပါဗျာဒိတာရှုအပ်ရှုအပ်ဆိုတော့နော်ဘယ်လိုရှုအပ်တာတော့လို့ကြားလာရေမှန်ပါဗျာဘာကဲ့သို့ရှုအပ်တာတော့မဟုတ်လားဟေ့မှန်ပါဗျာဘာကဲ့သို့ရှုအပ်တာတော့လို့သိတာရဲ့လားသိပါဘူးဗျာမသိတာဘူးမသိတာလို့တာမင်ညဖြစ်နေတယ်ကြားလာရေမှန်ပါဗျာရှင်းမလားဟေ့မှန်ပါဒါအဲကြောင့်ဒိတာတက်ကအာမင်ညဖြစ်မနေဘူးလားဖြစ်နေပါလေဗျာအာမင်ညဖြစ်နေတယ်ဒါကြောင့်ဣမကိုရှိရမလိုက်တဲ့ကောင်မှာဣမဤသူကဲ့သို့ရှုအပ်လို့အထူးပြုလိုက်တာမဟုတ်လားညမှန်ပါဗျာအထူးပြုလိုက်တဲ့အတွက်ကြောင့်အဲ့ဒီဣမကိုဝိသေသနာဂုံလို့ခေါ်တာလို့ပြောတာနားလည်ပြီလားဟေ့မှန်ပါဗျာအေးအေးကြိုးစားကြနူးနောက်ဦးသိန်းတို့နောက်ဟိုစာပေါင်းဟောတော့သိသွားလိမ့်မယ်ဟုတ်လားသိသွားလိမ့်မယ်ပေါ့နူးကိုကတော့လောက်ပြောတာတော့ပေါ့မကဟာဒီအရာမတ်တာနော်ဒါကြောင့်အဲ့ဒီဂုဏံဂုဏဘူတာနံလို့ဖွင့်လိုက်တာနော်မှန်ပါဗျာဒါကြောင့်ဂုဏံဂုဒဘူတာနံလို့ဖွင့်တဲ့အတွက်ကြောင့်ဂုဏံကဝိပတ္တိဝိပန်လာတာဝိပတ်ဖောက်ပြန်နေတယ်လို့ပြောတာကြားလိုက်ရေမှန်ပါဗျာဟာဖောက်ပြန်လို့ဟဲ့ဝိပတ်ဖောက်ပြန်လာဗျာအေးနော်ဒုတိယဝိပတ်ကနေဘာပြန်နေလို့ဟဲ့စတိအေးနော်ဂုဏဘူတာနံဝိဒေသနာဖြစ်ဖြစ်ဖြစ်ကုန်သောဣမယတအမကေဣဒသမနာအိစေဒေသံတပနာမနံတွေ့ရဟေမှန်ပါဗျာဒီတပနံတို့ဣဆိုတော့ဟုတ်လားဟေမှန်ပါဗျာဘာပြန်နေတော့ဟေစေဒုတိယဝိပတ်ကနေဘာပြန်တော့ဟေစေဒုတိယဝိပတ်ပြန်နေတဲ့ဝိပတ်တိဝိပန္နာပါရှင်းမလားဟေမှန်ပါဗျာဂုဏဘူတာနံဝိဒေသနာဖြစ်ဖြစ်ဖြစ်ကုန်သောဘယ်မှာဇာဣမယတအမကေတိတာသမနာအိစီတိတံသဗ္ဗနာပါဏံသွားစက်ဒီပြောတတ်ပြီလားဟေ့ပါပါဗျာဒီအဲ့ဒါပါပဲညာရှင်းသွားပြီနော်ရှင်းသွားပါပြီအဲ့လိုတော့နားလည်ပြီနော်အဲ့လိုရူပသေတိလို့ဆိုရင်တော့နော်ဂုဏယာဂုဏယာဆိုတော့ဂုဏအတိုင်းပြန်ကြဆိုနော်ဂုဏအတိုင်းပဲပြန်မယ်ဥပမာနာဥပပရအဖြစ်ဖြစ်ကြားလိုက်ရေမှန်ပါဗျာပြောလိုက်ရေမှန်ပါနော်ဒိတာဓာတ်ဤဝိသေသနာဖြစ်သောဣမယတာအမကေဧတာသမာနာတပ္ပနံပုံများဒီဘာလို့ဟေ့ဘုနာအရဖြစ်ပါဘူးဟေ့ဂုံမေဗျကြားလိုက်ရေမှန်ပါဗျာရှင်းမလားဟေ့မှန်ပါဟေ့ဂုံသွားတာပဲကပြန်မလဲဥပမာနာဥပပါဒဖြစ်ဖြင့်ဒိတာဓာတ်ဤဝိသေသနာဖြစ်သောဤမှာ
Ya da ama ke ida tamana ke ida tamana tabana bo mya di ba lo he guna ya phit ba di lo ji ya ma shin ma la he e a da ma tha makala e e ma ke no lo yin ga brana kao pyo me so guna so ba abrana be ja la he viditana lo ma ja la he no เจเจပြောမယ်ဆိုရင်เนาะเนาะဓိတာတရဲ့ဥမာဥပမာနာဥပပါဒဖြစ်နေတာပြောတာเนาะမှန်ပါဗျာအေးဓိတာတရဲ့ဥပမာနာဥပပါဒဖြစ်တယ်ဤမာယာဒအမကေဧဒတမနာဟုတ်လားဟေ့မှန်ပါဗျာအေးတမနာတပ္ပနာပုံများကိုဘာလို့ခေါ်ဂုဏဂုဏဟုတ်ရှင်းမလားဟေ့မှန်ပါဗျာအဲ့ဒါပါပဲเนาะရတာကလားအရူကြီးပြန်တော့လို့နော်ရူကြီးပြန်ရတာဥပမာနာဥပပါဒဖြစ်ဖြစ်ဒိဋ္ဌဓာတ်ဤရတာဟဲ့ဝိသေသနာဖြစ်တယ်နော်ဤမာယာတာအမကေအေဒသမာနာတပ္ပဏံပုတ်တယ်ဘာလို့ကုန်တော့ဟဲ့ဘုလို့ဘောရတာဟဲ့ဘုမဲအဲ့ဒီနော်ဥပမာနာဥပပါဒဖြစ်တဲ့ဓိတာတရဲ့နော်ဤမစတဲ့တရားရဲ့အစိတ်တရားလေးကိုဘာလို့ဥမာတို့ဒီကလို့ပြောနေတာကြလားကြီးမှန်ပါဗျာပြောတာမလားကြီးမှန်ပါဗျာအဲ့ဒါပဲနော်ကဲကိုမာကြီးနော်ဒီကိုမာကြီးဦးဇင်းတို့မှတ်ခဲ့တော့နော်အဲ့ဒါမှတ်ခဲ့ကဲသူမရှိတော့ဘူးနော်အေးအဲ့ဒါလည်းဦးဇင်းတို့ဂုဏလေးပြောရတာပါကျန်နေရတော့ပြောတရားသူမရှိလို့မှတ်ခဲ့တော့နော်ဖို့နုံလည်းပြန်ကြည့်ရတယ်အီမာယတာမကေဧဒသမနာအေစီတေတံတဗ္ဗနာမနာကြလိုက်ရေကျော်လိုက်ဂုဏဘူတာနာအဲ့ဒါပဲကြလိုက်ရေဘုရားမဒိတ္တတကိုတော့ဒိတ္တဒိတ္တဓာတုတ္တဘုရားထည့်ထားတာကြလိုက်ရေဥမာနုပပရဘာဝေနကြလိုက်ရေဒီနော်မှတ်ခဲ့တော့ညာဥပမာနာဥပပဒအဖြစ်ဖြင့်ဒိတ္တတရဲ့ဝိသေသနာဖြစ်နေတဲ့ဣမာယတအာမကေဧတသမာနတပ္ပဏံပုတ်တေကိုပါခေါ်တာလေကိုမဲရလာရေးပါပါဗျာပါပါလေအဲ့ဒီတပ္ပဏံပုတ်တေရဲ့အစိတ်တရာဘာလို့မှာတော့ဟေဒီကမြူလို့ပြောတာပိုင်ပါရေနော်ပါပါဗျာဧတာမကေတော့ဧတာမကေကြပြီးတော့ရုပ်တွေ့ရုံရှိတာဟဲ့လားကြီးအလုံးကြမလို့ရုပ်တွေ့အောင်ပါရုပ်တွေ့ကြအောင်ကဲလို့တွေ့ဟိတွေ့ဟိတွေ့ကဲဤဒီတော့လာရေမှန်ပါဗျာကြည့်ဟဲ့ဤဒီတော့ကိုဤမမိဝနံပတ္တိတိဤဒီတော့ကြည့်ဟဲ့ဤမတံပါဗရာဒိတာဟာကိပ္ပစီရပြီနော်မှန်ပါဗျာဤမဒိတာကိတော့ဟဲ့ဤမဒိတာကိဟုတ်ပြီနော်ကဲဒီတော့ဖြင့်ဇာမကဲနော်မှန်ပါဒီတော့ဖြင့်အေဒေတတသကေနာသကေနာနာမေနယထာနုပရောဒေနာဗုဒ္ဓသာသနေပိဿာပုနာနိပိဿံတိတွေ့လားဟေ့မှန်ပါဗျာဒီနော်အေဒီတရာရာတဲ့ဒီမြတ်စွာဘုရားသာသနာတော်မှာ
မြတ်စွာဘုရားပါဠိတော်နဲ့မဆန့်ကျင်တဲ့ဖြင့်မိဥစ္စာဖြစ်တဲ့အမိအဖြစ်တပံနောက်၌ပြီးကုန်ဤဆိုတော့ဟုတ်လားရေဒါတုံကြီးသဘောတရားတွေပြောနေရနော်မှန်ပါဗျာတက်တော့ကဲလွတ်လာဤမာဒိတာဒိတာခွေပြောဟဲ့ဤမာဒိတာခွေဟုတ်ပြီနော်ဒီတော့ဖြင့်နဲ့ဤပါကမကိုခြေလို့မှတ်ခဲ့ပြောဟဲ့ဤမာကမကိုခြေမခြေလို့ဘယ်လိုဖြစ်ဤဒိတာပြီအဲ့ဒါဘသူကပြောတာတော့ဟေအေတေတ္တာတကိနာတကိနာနာမိနာယထာနုဘရောဒိနာဗုဒ္ဓသာသနိပိစ္ဆာပုဏ္ဏနိပိစ္ဆာတိရကြလာရေသူကြည့်တဲ့သဘောပါတက်ရောက်တယ်အဲ့ကြောင့်ဤမောက်ဘာလို့မဲ့မောက်ဘုရားကမောက်ရှင်ဤမောက်မောက်ကိုရှင်ကြလာရေပါပါဘုရားအဲ့တော့ရှင်ရဤလေးမကြောင်လာရေပါပါဘုရားဟေးအဲ့ဒီဤကိုလီဤဒီကလီအဲ့ဒါပြောတာရလာရေမှန်ပါဗျာရှင်းပြီနော်မှန်ပါအဲ့ဒါမှတ်တာဂုဏဂုဏဘူတာဏလေမှန်ပါဘုဒ္ဓေသနာပြည့်ဖြစ်ကုန်သောဣယတာမဂ္ဂိဧတာနံအန္တတရောဒီကံလေမှန်ပါဗျာအဲ့ဒါပြောရတာဒါကြောင့်ဣမကမကိုဘာလို့ဟဲ့ချေဣကိုလီဣဒီတာပြုဘယ်လိုဖြစ်ဣဒီတာပြေတာပြုဣဒီတာပြုလို့မှတ်ကွာကြလာရေမှန်ပါဗျာตากุลีตาเปลี่ยนอยู่ดีเลยจ้ะฮะล่ะเออเนาะโหตุด้วยไดๆပြောတာเนาะครับเออแกปิゅတော့บางว่าတော့จุไม่อยู่ฮะล่ะเออเออตากุตาเปลี่ยนไม่ปิゅจินเนี่ยหนีบ่ล่ะเออครับครับเออแต่တော့บะโลภิเอดีตาคุยดีตาแกเนาะวีโลกตาทุกปิสีโกเสนางแกตีตาอภิพ้นจิกะดีดีโตดีดีโตกาปีมักกะล่ะเออถ้าเวยกกะจ่าล่ะပြန်တော့ကြည်ပါဇက်ကပဲတို့အကွာတို့တွေ့မယ်ဤမာဒိတာခွေပြောဟဲ့ဤမာဒိတာခွေကဲဒီတော့နဲ့ဤမာကမကိုရှင်ဤကိုလီဤမာပြုအဲ့ဒါပြောတာနော်မမနော်ဥပမာနာဥပပရအဖြစ်ဖြင့်ကြားလားဟဲ့မမဒိတာဓာတ်ဤပါတော့ဟဲ့ဒိတာဓာတ်ဤဝိသေသနာဖြစ်တဲ့ဟုတ်လားဟဲ့မမဤမာยะตะอมะเกเอดะเอดะตมานะตัปปนังปุฏฐิกะหรอล่ะเอ๊ะสิทธิ์ตระนี่บ่าวดาด้วยดีกะดีไม่ไกลกูล่ะไกลครับเอริปုံตันပြောနေတာจ้ะล่ะเอ๊ะだจองดีต้งเนเวอีมากะมะกูฉิมะเอริอีอะอีกูแลดีกะดีกะดูรอเบลุพี่ดีดีกะกุยตัวตะตะထပ်ယူသေးတယ်ကြလားမှန်ပါဗျာဒီဒိတာကိုကြွေးချေပလိုက်တော့ဒီဒိတာနာငဲ့ဒိတာအောင်ပြခွင့်ချေကဒီရောပါရလာဟေမှန်ပါကဲလို့ဓာတ်ဤမာဒရူပဗလာဒိတာဓာတ်ဓာတ်တွတ်ဓာတ်ပိကနာဓာတ်ဒိတာပိကနိပိပစီဝိပစီပစီရတာကတုသာရနာသုဒ္ဓတော်ကတုသာပေါ့နော်မှန်ပါဗျာဟုတ်ပြီလေဘောဝေဂိုင်ဝိရာဒီไกการังอาคารังပိုင်မလားဟေ့မှန်ပါဘူးလိုပဲလို့ပါမှာနူးကဲဒါပြောတော့ကြာတယ်ကြာလားဟေ့အေးအဲ့ဒီຫາတွေကိုဒီလိုရူနဲ့ဖတ်တော့မယ်ကြာလားဟေ့ကေစီကိုထိုက်တော့မယ်နော်ကေစီထားလိုက်မယ်ဒါတော့ရူပဲကြည့်လိုက်တော့ကြာလားဟေ့ရူနဲ့ပဲသွားတော့မယ်နော်ဦးဇင်းတို့လည်းပြင်းစရာကောင်းကိုလည်းပြင်းစရာကောင်းရူကြီးရူနဲ့ပဲသွားလွယ်လာဟေ့ဘူးနဲ့ပဲသွားမယ်သူကမြန်လို့ဒါမမြင်မဲနဲ့ပြောတော့လာဟေ့ဘူးသူမပါဘူးမပါဘဲနဲ့ပြောတယ်ကိုလည်းပဲမောတယ်လို့ကြည့်ဟင်လွယ်လာเจ้าไปบวชซะไปซะไปทีตาทีตาภิกขะติอิมาภิวะนันอัปปติปัฏฐิปะไตตติติอะยาภิวะเตตติติวาอัฏฐิเว
ภิสโยทารุณตะโลภะวิปิติทารุณะโลภิตัปปติด้วยใดจิตใดจิตใดธีตะปิกขะเนอิมะมิวานังอิมามิวานังอัปปัตติปัตติปัตติตริติจ้อจิตาหิอีธีโตปะยะสุอิมามิวานังอิมามิวานังอัปปัตติปัตติปัตติตริติอีธีโตโตฉอกโตมาจ้อจิဟုတ်လားဘုရားပြန်ဆိုတော့ဒီမာမေဝနံအပတ္တိပတ္တိပတိတ္တိတိဒီတိတော့ဤမာမေဝဤသူကိုကဲ့သို့နန္ဒိုသူကိုအပတ္တိရှုပြီးအတိတ်ပတ္တိရှုစေပတ္တိတ္တိရှုလတံရလာ၏ဘုရားဤတို့ကြောင့်ဤတိတော့သွားစားกว่าကြလာ၏ဘုရားအဲ့လိုဆိုရင်ဒါဘာကုပ္ပစီပဲနဲ့တဲ့ကနာကမာသာဒီလိုကျင်တာနော်အရာမတ်တာအရာကတာဟောအယမိဝဒိဋ္ဌတိတိဝါအယမိဝဒိဋ္ဌတိတိဤတိတော်ဆိုလိုက်အယမိဝဒိဋ္ဌတိတိဤတိတော်အယမိဝဤသူကိုကဲ့သို့ဒိဋ္ဌိရှုအပ်၏ဆိုတော့ဘာဟောတော့ဟဲ့တန်ဟောအေးဒါကြောင့်ဒီနောင်ဤလိုကိုပ္ပစီပဲနဲ့တဲ့ကနာကမာသာဒါကြောင့်နှလုံးဟိုနှစ်နီးဖွင့်သွားကြလာရဲ့မှန်ပါဗျာအဲ့ဒါမတ်တာအဲ့ဟောဒီပစ္စည်းများဒီကတ္တမှာလည်းတက်နိုင်တယ်ကြလားဟင်မှန်ပါဗျာကံလည်းပဲမှန်ပါလည်းတက်နိုင်တယ်သတ်မှတ်တာဣတိတော်တော့ပါနော်မှန်ပါဗျာဣသူကိုကဲ့သို့နော်မှန်ပါရှုတဲ့ပုဂ္ဂိုလ်ဒါကတ္တာဤသူကိုကဲ့သို့ရှုရတဲ့ပုဂ္ဂိုလ်အဲ့လိုဆိုရင်ကံဟောနှစ်နည်းမှတ်ခဲ့တော့နော်အဲ့ဒါနှစ်နည်းရှိတယ်အဲ့ဒါမှတ်ခဲ့ကဲကိုယ်ပစ္စည်းရောကိုယ်ပစ္စည်းတက်ကွာရလာရင်မှန်ပါဗျာဓာတုတ္တလောဘကိုယ်မိတိဓာတုနာလောဘိတံပတ်တိဓာတုချိန်ပါသလိုရလာရင်မှန်ပါဗျာဣယာဒမဂိဧတာနမန္တတရောဒီကကွာစီဒီတတ်တာကုဏံဒောရံတက္ကိသာရလာရင်မှန်ပါဗျာဟုတ်ပြီကဲဒီတော့ကအော်မကြောမဟိနော်ကဲဒီတော့ဖြင့်အောင်နာတို့မေဒိတတဓာကရောရကရာမာပိစတိတိတွေ့လိုက်ဟုတ်ပါဗျာအဲ့ဒီကြောကြည့်နော်ဒိတတဓာကရောရကရာအပိစတိဒိတဓာကိုရမာပြောတာနော်အဲ့ဒီမှာကြည့်တာနော်အဲ့ကြတော့မှာဣတိတဲ့ကြလာဤဒီဓာအကွယ်မိဓာရုတ္တသသန္တရိတံကတ္တဝါတဲ့ကိပိတိကြောင့်ကြလာဤအေးဒီတော့နဲ့တဲ့ဓာတွန်သကိုသပြန်ပြီကုန်လို့ပြောတယ်ကြလာဤဒီပြုလိုက်ကြအောင်သူနော်ကွယ်မိဓာရုတ္တသသတ္တရိတံကတ္တဝါတဲ့ကိကြောင့်ဓာတွန်သကိုသပြန်ဘူးတဲ့ကိလောဘဒိမိသကတိကိပိတိလည်းခြေကွာဘယ်လိုဖြစ်อีมาดิตาอีมาดิตาเอลุဖြစ်ပြီเนาะครับဣတိနိမာတနေနာอีมาตระตะဣกาရေကတိမှာစကြလာရေครับဣကိုပဲနိပါဒနာလို့လိုက်တာကြလာရေครับဒါပေမဲ့ဒီသုံးနဲ့ဘာပဲကြလာရေครับဣတိနိပါဒနေနာဆိုတော့ဣကိုပဲပါတော့ဣနိပါဒနာကြံနေကြလာရေครับအဲ့တော့
อีกเว้ยนิบาตนะตบจี้อย่าท่าอย่าจ่าล่ะครับมาแก่တော့เนาะคุณน่ะตะเบียงก็เนาะดีต้องเนี่ยลูกจ่าล่ะครับถ้าจ้ะอีหูโตนิบาตนะนิบาตนะဖြင့်เนี่ยอีมาตราโกอีอยู่ลูกပြောได้เนาะครับเอ๊ะเบลุဖြစ်ตาอีอีวิตาโอ้กุ้ยบิเชยบิดิครับอ๋อกุ้ยบิเชยได้เนาะอ๋อคุณน่ะเชยบิดิครับเชยไปไม่ตะตะอีมินาดีเกซะกะดิล้วยล่ะหิเอริอีเล่โกดิต้องเนอีเกซะดิเบลุภิอีเกซะโอ้นางเกติเตออยู่กุจิกะอะระเตยาธุปัตติโดราจาล่ะหิครับอีดิโตปุริโตยากล่ะหิครับเอลุบอกดาเนาะมักละหะครับอีเอลุบอกแกตะกอกญาด้วยจิมะเลาะล่ะหิเนาะอีมาดิตากุ้ยပြောဟေးဣမဒိတာကွေဟုတ်ပြီအဲ့ကြတော့မှကြည့်လိုက်ဣတိဟောလိုက်ကွေမိဓာတွန်တတသတ္တဓာတိတံကတောဟာတဲ့ကွေကြောင့်ဓာတွန်တကိုတာပြီလို့ပြောတာကွေလောဘဒိမိစကတိကွေချေတဲ့ဣမဒိတာဣမဒိတာဣဟူသောနိပါဒနာဖြင့်ဣမကိုဣသူတဲ့တတဣမိနာဒီကိစ္စကလေးအဲ့ဒီဤကိုဒီတော့နဲ့ဣကပြုနာငယ်တိတ္တဩပြုခွင့်ကြီးကဣတိသောဣတိသောပုရိသောဣတိတာပညာတွေ့လားဟေ့မှန်ပါဗျာအာဣတိတိတာဣပိစိတ္တာလို့ကြားလားဟေ့မှန်ပါဗျာဣတိတာစိတ်ကံဟောဗျာတွေ့လားဗျာမှန်ပါဗျာအဲ့လိုသွားမှာနုပြောတတ်မလားမှန်ပါနုဒါတို့တို့ကဒိတာတတ်ကိုဗျာကြားလားဟေ့မှန်ပါဗျာဘာတတ်တော့ဟေ့ဒိတာတတ်ဒုသာဓာတ်ဆိုရင်တော့အဲ့ဒီဒုဟာဥကိုဤဤဟိုတော့ဂုံပြရတော့မှာနော်ဆက်မှတ်လိုက်ဦးနော်တကယ်ဒုသာဓာတ်ကြံတဲ့ဤလို့ဆိုရင်ဒုဟာနော်ဒုသာဓာတ်ကဥကိုဤဟုဆိုတော့ဂုံပြလို့ဆိုလိုက်မယ်ကြားလိုက်ပါပါဘုရားဒုသာလို့ဘာသူလို့ကြားလိုက်ပါပါဘုရားအဲ့ဒါသူ့လို့ဒုသာတီးမယ်ကြားလိုက်ပါပါအဲ့ကြတော့မှာဒီဒုသာဓာတ်ကဥကိုဤဟုဆိုတော့ဂုံပြလို့ဆိုကြလားပါပါဘုရားပါလာဟေ့ပါပါအဲ့လိုလေဆိုဒါပဲထူတာညာနာတော့ရှိဘူးကဲတပြေကံလည်းဘာနဲ့တွေ့တော့ဟေ့ဒိတာနဲ့ပဲတွေ့တယ်ဘာနဲ့ပဲတွေ့တော့ဟေ့ဒိတာနဲ့ပဲဒီကျိုးသားကြနူးပို့ပါမယ်ကဲလို့ဣတိတံစိတ်တံယတထာတို့ယာမိဝနံပတ္တိကြော်လိုက်ယာမိဝနံပတ္တိဆိုရက်ယာမိဝနံပတ္တိယာမိပတ္တိလေးသာမိဝနံပတ္တိတိသာရိတောအဲ့ဒါကဘာဟုတ်ပြတော့ဟေ့ကတောဟောကတောဟောပြတယ်ပြောဆိုယောဝိယယောဝိယဒိဋ္ဌိတိသာရိတောနဝိကနဝိကပြနေတာကရှေးဝိကကကတောဟောပြတာဟဲ့လားဟေ့ယောဝိယကနောက်ဝက်နဝိကကကံဟောလို့ပြရပြီလားကျေလို့ရရတတ်ပါဗျာသာသနာ့ဘာသာဒိသာတဲ့ဟောကွိပစီတွေ့လာရပါပါဗျာနော်တဝတပြန်ပြုပေါ်ကြလာရပါပါဗျာအဲ့ကြတော့မှာဟုတ်လိုက်ဒီတော့နဲ့ကြလာရရရဲ့အဟုတ်အာဒီကမြူယာဒိတာကွိကွိချေတာယာဒိတာဟောရပြီနော်အဲ့ဒါပဲကဲယာဒိတာယာဒိတာအဲ့ဒီလေယာဒိတာကမဘောလေမဘောလေရပြီနော်ဆိုတာမိဝသာမိဝနံပတ္တိတိသာတိသောဒေရာကတိယောဆိုကံယောသောဝိယဒိဋ္ဌိတိသာတိသောမှန်မလားမှန်ပါအဲ့ဒါမှန်တာကဲလို့လို့လို့သာတိသာသာတိတိသာတိနံသာတရူပဗလားသာတရူပဗလားဒိသာဓာတ်ဝိသီစီရှင်းမလားယေမာသာသာထပြီပေါ်ပြားလားယေမာကိုချေဟောလားယေမာဒီတော့နဲ့တရားကိုအာသာပြုဒါပြောတာကြလားယေမာပါဗျာဤတော့ဒါပဲဟုတ်ကနုသုံးလေကဲဆက်ပါမာပိဝနံပတ္တိတိမာရိတောလူပါဟာသောဝိယသောဟာဟာဝိယသောဝိယသောဒိဋ္ဌိတိမာရိတောမမိဝနံပတ္တိယကတုယောရှိဝိကကသမ္မာဟံဝိယငါ့ဘုကဲ့သို့သောထိုသူကိုဒိဋ္ဌိရှိဝိနောဝကြကသမယုံလို့ပြောတာကြလားသမ္မာဟာမှန်လားကဲသို့ခဲ့လို့လို့သမ္မာတရူပသမ္မာတရူပခရာဓိတာတဲ့ကိုိပစီဩတွေ့လားဗျာတာတာတဲ့ပြောလိုက်သမ္မာဟာကိုိချေမာဤတိ
မာယီနိပါဒနေနာမကိုပဲနိပါဒနာသုံးကြီးနေကြရင်ဒါကြလားမှန်ပါဗျာမဆိုတော့နိပါဒနာနဲ့တဲ့အမတရတမတတာဒီဆိုအမကိုမပြောဘူးပြောပဲလို့ပြေမပြောပါအဲ့ကြတော့မှာမအကိုမာယီမမြူမာတိတာတိတာနာငယ်တိတတိရောဟုတ်လားယေမှန်ပါဗျာဆိုပါလားပိုင်မလားယေမှန်ပါဆက်ပါမာတိတာမာတိတိမာတိတံဒါသုံးလေလို့ပြောကြလားယေမှန်ပါဗျာရုပ်အဲ့လိုပဲကြည့်ရတယ်ဒါကဲပါမိမိဝနံပတ္တိလိဒီတိတော ဟောလေလာပြီ မှန်ပါ ကဲလို့ ဘောဝိယဒိဋ္ဌိတိဒီတိတော လို့ပါ ဒိဋ္ဌိရူပဗရာဒိဋ္ဌိယဝိပ္ပစီ ဟေးဒိဋ္ဌိရူပဗရာဒိဋ္ဌိယဝိပ္ပစီ ဒီလိုပြောပါလေကွာ အကြလာကြီး မှန်ပါ ဒီနေကြီးချေကွာရှင်တဲ့လို့ဒိဋ္ဌိဝိနောက်ကလာကြီး မှန်ပါ အဲ့ဒါပါပဲတာတာပြီးဟောလာရေတာတာပြီးလက်ခဲ့ရောချီပေါ့ဟောလာရေဒီအကြတော့မှကဲရန်ပြည့်အီလေးကိုဒီကဒီဒီတော့ဖြစ်တာဘောကြလာရေမှန်ပါဗျာရပြီစပ်ပါဒီဒီတာဒီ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 ကံစပ်ပါလို့ဒီကမေဝနံပတ္တိတိဒီဒီတော့ဒီတော့ဝိယဟေတတိတိဒီဒီတော့ဒီတာဒီတော့ဝါနော်ဒေသတရူပဗရာဒေသတဲ့ကိုပြည့်စီဟုတ်လားဟဲ့မမတာတာပြူกว่าကိုချေกว่าဘယ်လိုဖြစ်ဧတာဒီတာရပါလားဟဲ့မမအေဣတိနိပါဒနေနာဧတတတ္တတာဧကာရောတွေ့လားဟဲ့မမပါဗျာအေဆိုရနိပါဒနာနဲ့ဧတတတာကိုဧတိပြူတော့ဘယ်လိုဖြစ်ဧတိတာဧတိတာရလားဟဲ့မမဒီကပြည်လာလို့နေလာရေလိုပါဘူးရဘလို့နော်မှန်ပါအဲ့ဒါနားခဲ့ပြီတော့ပြီနော်မှန်ပါအေဒီတော့နော်မှန်ပါအေအေရေအေတာကိုအေမပြုတော့အေတာဒီတော့လည်းရှိတာပေါ့ရလာရေမှန်ပါဗျာနံပါတ်ရှိတယ်နော်မှန်ပါအေတာကိုအေမပြုရင်အေတာဒီတော့လို့မှတ်ဆိုအေဒီတာအေဒီဒီအေဒီနံသမာနံတတဝါနံပတ္တိတိဒါဒီတော့မှန်ပါဒီတော့သမာနောယသမာနဝိယဒိဋ္ဌိတိဓာတိတောသတိတောအဲတွေ့လားဟဲ့မှန်ပါအဲ့လိုမျိုးကြည့်ရလောဟလောဟလောဟသမာနာသမာနတုပဗရာဒိဋ္ဌာတဝိပ္ပစီဟုတ်ပြီနော်ဆရာသားသာဤနိနိပါဒနေနာသမာနာတရတသာဒီဒါဒီတော့အဲသာဆိုတော့နိပါဒနာနဲ့သမာနာတရာကိုသာပြုထားသည်လို့မှတ်ပါကြလားယေသာပါဗျာကဲဘယ်လိုဖြစ်သွားလဲသာဒိဋ္ဌာဒိဋ္ဌာအေးသာဖြစ်ဟာလားယေသာရှိတာလဲမလားသာပါဗျာဘယ်လိုရှိတာတော့သာပါဗျာအဲဒေတိတာဒီတော့သတိတော့ဘယ်နှပါဘုရားဒဒန်တတဝါဒီကောတွေ့လားယေမှန်ပါဗျာဒဒန်တဒဒန်တတထုတ်တဤအစောတရာဤရဲ့ဒီကောဒီကတွေ့လားယေမှန်ပါဗျာตายาကိုအာဒီကပြုအာဒီကပြုဒီတော့နဲ့ตาဒီတော့ကိုကြလားယေမှန်ပါဗျာဟိုမပြုတော့သတိတော့ဒါမှကဲကွာဆက်ပါသာတိသာသာတိတိသတိသာသတိတိသာတိတံသတိတံအဲ့ဒါမှတ်ကြလားယေမေဥပါတော့လားဦးဇင်းတို့ဘာလို့ဟိုဘာလဲအတရိတာအတရိတာတိတ်ဘောဆိုတယ်လေသူတို့ဟင်ဟာမာယာလောကကြီးတယ်ဗျသူတို့အတ္တိတအတ္တိတသိမ့်ပါတတ်ရဟာမကြီးလေဟာရငကိုမကာရဘုဒ္ဓဘာညာနဲ့မလောက်လိုက်မကြီးလေမကြီးလေပေါ့လာဒုတိယပါတိကကြီးလေရှင်တဏိယကြီးပေါ့လာဒီအတ္တိတသိမ့်ဖို့ဘာညာပေါ့လာဒီအဲ့ဒီမှာအတ္တိတရောအတ္တဓိတလို့ဖြတ်မေးတယ်မို့လားဒီအတ္တိတသိမ့်ဖို့အတ္တဓိတသိမ့်ဖို့ဘယ်ဘက်သင်တော့နံပါတ်လို့ဒီနာဘုရားဒီတော့လည်းဒီကပြုတော့သာဓိတာဝါတာတော့သီတာပေါလာတာတွေဓမ္မတွေမေးတယ်ဟုတ်လားဟာလေဒီဒါမေးဘူးလေနော်ဒီပါဒီဟာလာမက္ကလာရေဒီဒါအတာတာဓိတော့သူတူတာသတိတာလည်း
တူတာဒီကပြီးတော့သာဒီတာမပြုတော့ဒီတာလို့မှတ်တာကြားလိုက်ဒါသုံးလေပဲစပ်ပန်ဒါကရတဒါကရဒီတိပနာဒီရီတော့ဓာရီတော့ဓာရီတော့မာရီတော့ဒီရီတော့အီရီတော့ဓာရီတော့တရီတော့အေးဒါကိုရပြုရင်กว่าတဲ့နော်ဒီရီတော့လို့ဖြစ်တာပေါ့ရလာရင်မှန်ပါဗျာအေးဒီတာကဓာလေးကိုပြောတာနော်မှန်ပါဗျာအေးဒါကိုရပြုရင်အီရီတော့ဓာရီတော့ဓာရီတော့မာရီတော့ကီရီတော့အီရီတော့ဓာရီတော့တရီတော့ဟောနှစ်ပတ်ရှိရလာနေဒီကောင်ကခါဒီတိကခပြုဆိုဤဒိတ်ခေါ်ရလာရင်မှန်ပါဗျာဒီတာတကတာကိုကခါယူရမလားယေမှန်ပါဗျာအဲ့ဒါဤဒိဋ္ဌာလို့ဖြစ်တာပေါ့ရလားယေမှန်ပါဗျာဤဒိဋ္ဌောယာဒိဋ္ဌောဒါဒိဋ္ဌောမာဒိဋ္ဌောဤဒိဋ္ဌောဤဒိဋ္ဌောတာဒိဋ္ဌောတဒိဋ္ဌောရကရာဒိတိတဲ့ရလားယေမှန်ပါဗျာဒိတာကဓာကိုရပြီးရင်တော့မှန်ပါရကိုဓာကိုရပြီးတော့ရလားယေမှန်ပါဗျာတာကိုကခပြုကခပြုမှာပေါ့တာဒိဋ္ဌောတို့ပါရလားယေမှန်ပါဗျာตาไรขอจารอดีตกะฑะโหราหูตะโหตะคะหิวหิวจาละหิมามาเถียะเอตมานะโหตะหิวเนาะมามาเถียะดีกะโหตาไรขอจาละหิมามาเถียะดีกะมะลุดอตะไรขออ่ะมักแกกว่าเนาะมามาอีการาดีติอีปิ้วเหมือนซื่อเนาะอีดีดียาดีตาดีมาดีอีดีเอดีตาดีได้ล่ะยีมามาเนาะอะรามาดาဤဒီယာဒီနော်ပါပါဘုရားအဲ့ဒီဤလို့ဆိုတာကအဲ့ဒီဒိတာကတာကိုဤပြုလို့ပြောတာကြားလားယေပါပါဘုရားမှတ်ခဲ့နော်ပါပါဒိတာတာကိုဤပြုသည်ဤပြုတော့ဤဒီပေါ့နော်ပါပါဘုရားယာဒီတာဒီမာဒီကီဒီအေဒီတာဒီလို့ဖြစ်သွားတာတဲ့မှတ်ခဲ့တော့နော်ပါပါဘုရားလူကျိုးသားဒါများများဖတ်ပြရတယ်ကြားလားယေများဖတ်ပြကဲသတ္တတေနာကဲကြည်လုံမာတိပပရိတိတုံမေဝိယဒိဋ္ဌတိတုံမာတိတော်ခလာယေတုံမာတိတိအတိလေခန္ဓာဝိယဒိဋ္ဌံတိတိခန္ဓာတိတာအိစေဘောအိစာတိတဲ့နော်မှန်ပါဗျာကဲမတူးနော်ရူနဲ့ရမှန်ပါဗျာလူစရာရောကစတရာနဲ့တဲ့တုံမစတဲ့ဥပပဒရှိတဲ့နေရာမှာလဲပဲတဲ့နော်မှန်ပါဗျာအေးကြည်ဟေးနော်ဒီတော့ဒီဖြစ်တယ်ပြောတာကြားလိုက်ရေမှန်ပါဗျာကြည်တုံမေဝိယဒိဋ္ဌတိတုံမာတိတော်ပြလာခဲ့မှန်ပါဗျာဟောကြည်တုံညာဣမယတအမကေဧတတမနာမို့လားဗျာမှန်ပါဗျာတုံမတရာမယူလာခဲ့ရှင်ပါအေးတုံမတရုပဗရဒိတာဓာကြားလားမှန်ပါဗျာအေးသဘောပေါက်လားယေမှန်ပါဗျာအေးတုံမတရုပဗရဒိတာဓာအဲ့ဒီမှာတုံမကမိုက်အားလေးကိုအာဒီကပြုထားသည်လို့မှတ်ထားကြားလိုက်ရေတုံမာဒီတော်လို့ပြောတာရလားယေတုံမာဒီဒီရောခန္ဓာဒီတာတွေ့လားဗျာမှန်ပါဗျာအဲ့ဒီမှာခန္ဓာရဲ့အာဟုအာရိခာပြုထားတယ်လို့မှတ်ခဲ့နော်မှန်ပါကဲမတူဘူးဗျာကြားလားမှန်ပါနော်ကဲဒါဆိုရူတော့ပြီးမတော်ဘူးလားဒီကနေ့ကကေသိပြန်ကြည့်ကြအောင်မတူဘူးဒီရှုပ်လို့လွယ်တာရင်ပြောရယုံပြီးတော့ဘောတယ်မလားယုံပြီးတော့တော့ဘောဒါပြောရတာကဲကြည့်ကေသိပြန်ကြည့်ကြဟဲ့ကတိညာကြီးဟဲ့ဟမ်ချက်ပြောအောင်မပြောတော့ဘူးအရင်ခက်ဟမ်ဟမ်ဇာနေယောက်ကတော့လူပဲထားလာရင်စပဲကြည့်ရမှာလားရေစပဲကြည့်ပေါ့နော်စပဲကြည့်သက္ကဏိနာမို့လဲကြည်လိုက်စသက္ကဏဖတ်သန်းစသက္ကဏိနာဒီတာဒီဝသတ္တနံဒီအိဇိဝမာဒီနံဒီယတိယိဇိဝမာဒီနမန္တောသရောကွာစီဒီကတမဟာဟု
อีหม่าโหย่าโหเนาะเอออืมซะแต่ดิตระโดอีอสัยผิดแต่ตระโหดีก็ไม่รู้ပြောတာจ้ะล่ะเฮ้มาๆเนี่ยซะตระเนี่ยพาธุโหล่ะฮะพาธุมาတော့บ่ตรงอ่ะโหดิชาติโกตรงอ่ะโหดิโหลจิบะตวยเนี่ยเนี่ยมีดาเว้ยดิมีดาเว้ยแกโหลเลยย่าดีดาโหลดิ เนาะฮะดีตาดีบ่งนาจิจิอ๋อจ๋าล่ะแกเนาะแกย่ะล่ะเฮ้เอจาแกกุ้ยเฉิมแหกว่าดีตาดีตาดาโหกะขะปิวฮะดีตาดีตาโหแกแกดีต้องเนี่ยแกย่ะอ่ะโหดีตาปิวย่ะได้ก็ไม่อยู่ล่ะแกเอลูပြောတာจ๋าล่ะดูๆเว้ยอีได้ก็เลยรู้แล้วมะล่ะครับแกอีมาดีตาโหล่ะครับแกกุ้ยเฉิมတော့แกดีต้องเนี่ยดีตาโห ดิดาตะโหกะขะวิโยเอ้คุณน่ะบอกเด้อีมากะอีโหอีโหอีโหบายาบายอีมาบายอีมาอีปิ๋ยดิโหดะบ่ติโหโหล่ะอีอีโหอีกะวิโหโหล่ะแกอีมาတော့อีปิ๋ยโหดะมะล่ะครับดาติดาโหล่ะอีมาอีปิ๋ยบ่เอ้ออีโหมาอีกะวิโหบาดูดิโหล่ะแกเอ้อหลูပြောล่ะเนาะอะตุตะเบ้ดาติโหด้วยล่ะแกแกตะดิดาล่ะกุ้ยแกแกตะโห ดากะอะโหปาริกะวิโยตวยเนี่ยไม่เอาล่ะไม่ปูไม่ได้มาเดก็จะได้เนาะอัมมาหมดล่ะจ้ะอัมมาดีตาเอ้กุ้ยฮอดล่ะเองดาโหตะกะวิโยเอ้เนาะอัมมาฮะมาวิโยอัมมาโหมาวิโยล่ะเองเอ้ดิมาอะโหมาปาริกะวิโยปิ๋วล่ะแกกีได้ก็ดูเลยเนาะเอได้ก็อย่างแกเนาะ เอตาโหเอดาเรกะตมานะโหตาโหได้ล่ะแกดีครับครับแกอิติโตอิติโตดีก็ไม่อยู่ไม่อยู่တော့เลยครับครับเอดีก็ไม่อยู่တော့อูยะล่ะครับเอออิติโตเว้ยมากว่าสิบาลอล่ะครับครับได้ล่ะแกอิติโตตริโตได้ล่ะแกครับครับเอเนาะตะบอกป่ะล่ะครับครับเอนอกไปတော့ก่อนเฮ้ตริโต ตริโตตริโคด้วยล่ะครับดีตริโตเนาะอะราတော့ฑะโหฑะอยู่ในปုံตาบ่เนาะครับดีตาก็ฑะโหฑะอยู่ล่ะบ่จ้ะล่ะครับใช่มั้ยล่ะครับเอ้อะรามาฑะตริโตเนี่ยตริโคที่ดีตาก็ฑะโหฑะอยู่ในปုံตาแลป่าดาบ่จ้ะล่ะครับแกตวยเนี่ยไม่อยากอูล่ะครับดีน้าดองดาตัวนี้ปี้นี่เนาะแกจิตะเพียงกันสรุปอีมาเจ็ดนี่ผัดโดมั้ยน้าดองน้าดองให้ดีมั้ย เออโชว์ดูပြောတာကြလားဟောဘယ်လက်ချင်းနားเนาะစအနားတော်နေစသရာအညမညသမုတ်စည်းတဲ့နားတော်တာဟဲ့နားတော်တာတနေ့အနုကတကြလားဟဲ့နေပိဇာနေတော်ငင်းသီးတဲ့ဟောတိနဝိကဟူဤတဲ့เนาะကွာစီတရာရှိတဲ့ဝိကပဏ္ဍသစသရာကိုမဆိုသင့်ဘူးညာဟန်တဲ့ကွာစီတရာကအေအေကယုတ်တာပြနိုင်ဤကိုဆိုသင့်ဤတဲ့နေတဲ့တာကြလားဟဲ့အကျိုးမထူးလာဘူးဟောတိကနော် สักกันนี่น่ะซะတော့วัจจะทุกข์ล้วนหมดน่ะยุติ้งหมดก้องတော့อีเด้ถ้าล่ะครับเว้ยล่ะแกนี่หลูပြောတာเนาะจองสักกันนี่น่ะซะတော့วัจจะทุกข์ล้วนหมดน่ะยุติ้งหมดก้องတော့อีเด้ญาณไหนซะตราเพียงชื่อขวัญนิยุโตอีดีกาเดตาโหปะอีเด้เนาะนอกเลยุโตอีดีกะอยู่ไม่ใช่ดีโหปะอยู่ซูอีเด้เนาะนาไหนတော့กิสณะวรณะนาไหนกว่าสิตราปรปดา เดตาปิกขะภิวิเตสัตตราภิญปุพพปราเดตาวิกะสินติหุอิเตปรปราเดตาปิกขะหุติทิฏฐะตันอิฑะโหระตะโกตะกะขะอิปิโกโสยฤยชิอุปมานาอิมะยะตะจังตะตระฤยไสดีกะอิโกปุพพปราเดตาโสติเตรุไนกะตะมุติโสยฤยโตมาติโตสะติโกสิอิเตเนาะสังไหนะวัจจะอะอาเดกันนีนะโตเมวิยะเนาะน่าดอ ตะเบิกะตรุยะပြောတာสักกะนะวัจจะสาอะเดกันนีนะโตเมวิยะปัตตะดีติโตมาดีโตอัญญามิวะปัตตะดีติอัญญาดีโตอมูดีโตบวชဖြစ်တယ်เนาะตวะဖြစ်ပါ
ဘာဖြစ်တဝါဒီတောဒီအာဒီကသင်္ကနာဒီကိုထဲဖို့ကောင်း၏တော်တရေကတော့ကောင်းလာတယ်အေးကောင်းတယ်နော်ရူပတရိယာစတာနဲ့ဆိုတယ်တဲ့မဟုတ်ဘူး तू ကဘယ်လိုဆိုနေတာတော့အာဒိတ်ကဏ္ဍဆိုနေတာပြောတာတရေကကြားလာရဲ့အာဒိတ်ကဏ္ဍတုံမတို့စီမတုံမတို့ရှိမလေအာဒိတ်ကဏ္ဍတဲ့တုံမေဝိယပတ္တတိတိတုံမာတိတော့အင်ညာမိဝပတ္တတိတိအင်ညာတိတော့အမှုတိတော့တဝါဒီတော့တွေ့လားရေအဲ့လိုပြောတာနော်အာဒီကသင်္ကနာတိဟုထဲဖို့ကောင်း၏တဲ့ဗျာနော်ပါပါဗျာအေးမနေပြကဲရှုပ်မနေဘူးလားရှုပ်ပါကဲဒါပဲလိုပဲပြောပြောဗျာဦးဇင်းတို့ဟာနော်ဒီပုံစံလာခဲ့မယ်ဆိုရင်နော်ဤဒီတော့တွေ့မယ်ဆိုတော့ဤမဒိတာကွိမြင်တော်ကြီးမဟုတ်လားပါပါဗျာအေးဤမဒိတာကွိလို့မှတ်တာနော်ပါပါဗျာအေးဤမဘာလို့မှတ်တော့ဟဲ့ဤဒီအေးနော်ဤမဤဒီဟောမတူဘူးနော်ပါပါအေးဒီခုနပြောတယ်နေရတကဣမကမကိုချဲမတူဘူးနော်မှန်ပါရူပသီရိယဣမကိုဣပြူတယ်နော်မှန်ပါဣမကိုဣပြူတယ်လို့ဆိုတယ်ကြားလိုက်ရေမှန်ပါနော်အရာမတ်တာနော်ဒီကတပြေကန်တို့အမ္မတရာကိုမမှန်ပြောဟဲ့အမ္မတရာကိုမပြူမပြူတယ်တို့တို့ရူပသီရိယဣမကိုဣပြူအမေအမကိုမာပြူရဓာတူရနော်အေးဓာတူရဓာတူရဟုတ်ပြီနော်ဒီမှာညာတပြေးပြကြည့်အောင်တိုက်ကြည့်အောင်နောက်တော့ဒီမှာຍາດາອາມະພີ່ເນາະແກ່ເອດາຫມໍລະເອເອດາແກ່ເອດາວ່າລະເຫເອເອຢູ່ໄກກະລະເຫເອລຸບາດຣິຍາແລະເອດາໂຫເອຢູ່ໄກບາລະເນາະຕະມານະໂຫຕະມານະຢູ່ໄກກະລະເຫເອດາແລະໄກບາລະເນາະວ່າລະແກ່ກ້ວຍລະເຫອີມາອີມາລຸເບກ້ວຍດີຈາລະເຫເອລຸບາດຣິຍາອີມາຕະລະອີກາດີຈາລະເຫອີມາໂຫອີຢູ່ເດနေရတာတော့အိမမကိုချေဒါပဲကွဲသည်တို့မာနော်ကဲကုံရောကွာတော့ပေါ့မလားအေးအဲ့ဒါရုပ်တာနည်းနည်းပြီးအောင်တွေ့ကြတော့နော်အေးကြတော့ပါဠိတော်ဒီမှာခဏတွေ့တယ်နော်ဤဒီတော့ရလာဤသူကိုကဲသူရှုလာအနတ္တံဖမ်းကြနော်အနတ္တံဖမ်းပြီးတော့ဤသူကိုကဲသူရှုတတ်ဆိုရင်နော်ကတ္တဟောရှုအပ်ဆိုရင်နော်အဲ့သတိထားကြနော်ဒီကြပြီတော့ဦးဇင်းတို့ဟာအဲ့ဒါရူပသတိကိုများများဖတ်ပြီးတော့ကတုယုတ်ဆိုရင်ဣမမိဝနံတွေ့လားကာလာသုံးပါးနဲ့ဣမမိဝနံဟောဝကြခင်နော်ဟောဝကြထဲမှာကံဒုတိယတော့ပါလေဣမမိဝနံဟာလားပစ္စုပန်နဲ့ပေါ့ဗျာပတ္တိတိဣတိတော်လို့ကံမူဒုတိယနဲ့ဆိုနော်ဗုဒ္ဓဆိုမဲ့ကံဟောဆိုရင်နော်အယာမိဝနဲ့ဆိုကြားလားရေဟောရဟောရပထမယပထမနဲ့ကရိယာကိုလည်းပဲကံကံမယုံနဲ့ဆိုရလာရေအယမိဝဒိဋ္ဌတိတိဣတိတောအယမိဝပတ္တတိတိမြောက်လိုက်ဟောပတ္တယတိဆိုပါမယ်အယမိဝပတ္တယတိဆိုလေဆိုအယမိဝအယမိဝပတ္တယတိဣတိဣတိတောအဲ့ဒါကံမယုံနော်အေးကဲကတုယုတ်ဆိုရင်ကံကိုဒုတိယနဲ့နေကရိယာကိုကတဟောနဲ့လို့ဆိုလာဣမမိဝဣမမိဝနံပတ္တိတိဣတိတောကံမြုပ်ဆိုလိုက်တာအယမိဝပတ္တိယတိတိဣတိတောအေးအဲ့ဒါဣမကိုဆိုတာနော်ကဲတကိုဆိုပြတာတတာကိုဆိုပြတာသောဝိယနံပတ္တိဟမ်ဟာဣမရရရအစင်းလိုက်ကြပါရရဆိုရဆိုယာမိဝနံပတ္တိတိယာတိတောအဲ့ဒါဘာရုပ်တော့ဟေ့ကတုယောဘောဟေကံမရုပ်ယောဇောဝိယပတ္တိယတိတိယာတိတောအေးလုံးတတ်ပြီစရလာရေကဲတတတအောက်တာလို့ဟောတဟိုဝါနဲ့လို့ကံဟောကတဟောလို့ကတရယောယာမိဝနံပတ္တိတိယာတိတောအေးကံကံဟောလို့မဲသောဝိယပတ္တိယတိတိဒါတိသောဟေးလုတ်တတ်ပါရဲ့နော်မှန်ပါဗျာအေးကိုကနကိုလည်းလုတ်တတ်ပလေစီနော်အေးကဲကေစီရတော့သူ့ဘာတော့ဘဲပါမလားဦးဇင်းတို့ကဘာကြည့်ပြရမလို့ရူပသေးကြီးကြည့်ရတဲ့ကြလားမှန်ပါဗျာဒီရူပသေးကြည့်တာလို့ကြလား
รูปัตติจีตวยราดิโอรูปะชอบอะนี่เนาะจาเนี่ยบ่าหลบไม่รู้หรอรูปัตติอ่ะရှင်းနေတာดิရှင်းနေတာกูเห็นหรอရှင်းน่ะกูไม่จีเจมดุกะยอกไม่ชอบตาจีเจนี่หรอฮะแกปี้สิกว่าหรอแต่จังอโกโลอุเซนโนดีปုတ်ดิโหฎัตปิสิควญยะมะล่ะเยแกโลซั่นไงโลซั่นโลซั่นเอาซุบอิติโตฎัตติมาติวาระติวาระดาตุฏฐะปะคะตะปะคะตะดาปิสิปิสิปิสิยะตะกะตุดาระนาปะคะตะดาระนาหนึ่งမျိုးပြောแกเปาะกะตุดาระนาปะติกัมมะดาระนาเออดาหมักแกรอดีโลจีเนาะเบี้ยลาลาบาจะลาอีกูอ่ะนูเนาะแกยาดีโตยาตะรูปะมะระดีตะดะยาธาตุธาปิกะนะธาปิสิวิริสิปิสิยะธาตะตุธารณะปิกัมมะธารณะเลยปุเลยต้องเลยหนูบอกจ้าเลยมะเลยหนูต้องเลยเอ้ยยาหนูต้องเลยน่ะมัดธาหนูมักละหิต้องเลยมักกว่าหนูธาโอเคปี้สิจ้าหนูปี้ล่ะฮะอืมหนูจูดาบะยาดีล่ะหิแกลุบะยาดีตัวบะยาดีမတိဘူးရီပူဇာဒီစာကတော့အာနေပေါ့ကွာဟိုနေ့ကဟွာကြမ်းတော့ဦးနုဒာဒီလေးတော့နုဒာဒီလေးကြမ်းတော့လို့ဟွာသူကြည်ပြီးသားကိုမေ့ရောပဲဟမ်နုဒာဒီတို့လေးကိုအတိတ်ပဲလေးပါကြလိုက်ဟမ်ဟမ်နုဒာဒီနုဒာဒီဟမ်อนากายุนุนันตุชีพีดีเหรอล่ะเยเอบาลุอนะอะกะดูถัดพี่รอซูยะดาโดโหล่ะเยใช่มั้ยล่ะเยอะจังอานนะอานนกะลောက်นี่ซื้อหิงเหรอล่ะเยหลัวต้อนะปี้ไหนนี่บ่บาลอโหลไม่เสียไม่อยู่ล่ะเอ้อล่ะนี่จั่นต้อหลุจ่ะล่ะเยนูอเพียก็ดิแมวิเตตะวิธิภิญเนี่ยกูดีตกะบาโดวิเตตะวิธิขอได้จ่ะล่ะนุฑาธิโตกะวิริตะวิริขอเด้อนากายุนุนางะตาเมญะวิริหลูပြောว่ายะละหิวิริตะวิริဖြင့်ตาเมญะวิริကိုမြတ်အပ်ရတာတဲ့အဖြေကวิริตะวิริဖြင့်ပါတော့ตาเมญะวิริကိုမြတ်အပ်ရတာဟုတ်ပြီဝိတေတဝိတိပြန်တာမညဝိတိကိုမြစ်အရာကနုဒသာသောဋ္ဌံနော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 အာနနအာနနကဟူသောဤဝိတေတဝိတိဖြင့်ဝိတေတဝိရိဖြင့်သာမညဝိရိကိုမြတ်ရာကနုဒသံသောဋ္ဌံောအာနနအာနနကဟုသောဤဝိရိတဝိရိဖြင့်အနအကပြုဟုသောသာမညဝိရိကိုအနအကပြုဟုသောသာမညဝိရိကိုအနအကပြုဟုသောသာမညဝိရိကိုမြစ်ဝိရိကိုမြစ်တိဟုမှတ်ယူမည်မှတ်ယူမည်မိစ္ဆာညာကိုเบลันต้ามิผู้ยาสุเปญดีดาภีเลยเนาะวิติตาวิติเพียงตามัญญาวิติโหมิยะยากานุราสาโตได้เนาะอานนะอานนกะหูโตอีวิติตาวิติเพียงอนะอะกะปิหูโตตามัญญาวิติโหมิเมติหุมัจยุมิไมษาญาณโหเบลันต้ามิผู้ยาสุเปญดีทุ่งตังกาဝိဒါဝိရိနဲ့ဘာဝတာမြစ်တာတို့သာမညာဝိရိကိုမြစ်တဲ့ထုံးစံကကြလားမှန်ပါဗျာအဲ့ဒါတော့ခုကဒီတော့ကဝိဒိတာဝိရိဖြစ်မနေဘူးလားမှန်ပါဗျာအဲ့ဒီဝိဒိတာဝိရိနဲ့အနာအကပြုဆိုတဲ့သာမညာဝိရိကိုတာမြစ်တယ်လို့ထင်သွားမှာဆိုလို့ကြလားမှန်ပါဗျာဒီနော်ဒီတော့ကလည်းထပ်ဆိုရတာကြလားမှန်ပါဗျာဘောပါ့မလားမှန်ပါဗျာဒီအဲ့လိုပြောတာမတော်တားသလားတားပါဘူးတားဘူးလို့ပြောတာပါကြလားယေမှန်ပါဗျာဒီနော်ထုံးတန်ကဝိသေသဝိရိယတာမညတားတာပဲကြလားယေမှန်ပါဗျာဒီအဲ့လိုဆိုရင်ဝိသေသဝိရိနဲ့တာမညလို့တားမြစ်တယ်လို့ထင်သွားမှာဆိုလို့ကြလားယေမှန်ပါဗျာဒီအဲ့ဒီလို့နော်အထင်မှအထင်မှအမြင်မှားတာကိုတားမြစ်ခြင်းလို့ကြလားယေမှန်ပါဗျာဒီတော့နဲ့
ဲ့ဒီသုံးနဲ့ထပ်ပြီးတော့အနအကလူထပ်ဆိုတာပြောတာကြားလိုက်ပါပါဗျာရူတီကပြောလို့ပြောတာပါကြားလိုက်ရူတီကရှိတယ်ကိုဖတ်လို့ရအောင်လို့ပြောရမယ်နုနုဒာဒီတိအထနုဒာဒီတိအထရူတီကရှိလို့ပြောတာတို့ပြောကြီးမှပြောမှာကွာဖြုတ်ပခဲ့ပါဟင်ဒီလိုဒါဒီလိုအဟိုးတို့ကကြက်ထားတာလည်းရဘူးတက်ကြတရားလုံးတော့အဒါရရရတရားပြောဖို့ဦးစင်းတို့မေ့ကြအောင်တော့ပေါ့နုဒာဒီတိအထအနတ်အနတ်ကဒေသခန္ဓာတဲ့နုဒာဒီတော့ပါတဲ့အနတ်ကဒေသခန္ဓာတဲ့အနတ်ကဒေသကရိယာပါမလားနော်ကိုကွာကဲကိုဣမိနာဝိဒိတဝိဒိနာဤဝိဒိတဝိဒိဖြင့်ပုပ်ပေရှိ၌ဣမိနာဝိဒိတဝိဒိနာအနကာဒေတခန္ဓာဣမိနာဝိဒိတဝိဒိနာဤဝိဒိတဝိဒိဖြင့်ဤဝိဒိတဝိဒိတို့ဒီတော့ပြောနေတာနော်ဘုရားဒီပြောတာပုပ်ပေရှိ၌ဟောတာတာမညဝိဒိนิเตตปะเตนกะนิวัตนะทันเนี่ยจะไล่มาบะมะแท้จริงแล้วเวตีไปอยู่จะไล่ตีไปไล่กว่าอนกาเดตกันอนกาเดตตราติแม้ไอ้นี่มะโหธรรมะตัดลงมาจะไล่มาบะอีมินาวิริตาวิรินาอีวิริตาวิริเพียงปุพพิชินะโหฏะตามิญญะวิรินิเตตปะเตนกะนิวัตนะทันဆိုရပြီးတော့တာမညဝိဓိကိုဟုတ်တာတာမညဝိဓိနိတေတာပတင်ကနိဝရဏတံရှေ့၌ပါတော့ဆိုရပြီးတော့တာမညဝိဓိကိုတာမြင့်ချင်း၌ကံကြီးဘွယ်ကိုနိတေတာတာမြင့်ချင်းရပါလေတာမင်ချင်း၌ကံ့ကြီးဘုကံ့ကြီးခြင်းကိုနေတဲ့ချင်းအကျိုးရှိရပါလေလို့ပြောရှိတာမကလာဘုဒ္ဓတာမင်ညပုပ်ပြီးဘုဒ္ဓတာမင်ညဝိတိနိတေတာပတင်ကနိဝဒနာထံနော်ရှေ့၌ဆွားခဲ့ပြီးတဲ့တာမင်ညဝိတိကိုဟောလာရေနော်တာမင်ချင်း၌ဘယ်နဲ့ကတော့ကန့်ညင်းခြင်းကိုတားမြစ်နေခြင်းအကျိုးရှိတယ်တဲ့ရင်မလားရေအဲ့တော့ဒီဝိဒိတဝိရိနဲ့အနကယုလူနာဆိုတဲ့တားမညဝိရိကိုနော်တားမြစ်တယ်လို့နော်အဲ့လိုညိကဘွယ်ကိုတားမြစ်အကျိုးရှိတယ်ပြောတာမတားဘူးပြောတာပါကြလားရေရှင်းမလားရေအေးရူဒီလို့မှတ်တာအဲ့ဒီတော့ပါနော်မက္ကလာရူဒီနစ်နစ်တယ်လို့မှတ်တာ220တယ်ဒီအဲ့ဒါလေဟိုနေရာပြောဟလာရေကြမ်းသွားလို့ပြောကဲပြီပြီနော်မလာကလာရေအဲ့ဒါမလာကဲကိုမီမလေးဟဲ့ကဲနောက်တော့တရားတော့အထူးမရှိပါဘူးကွာနော်ဘရားတိမတိပူတိပူကာတိသကတော်ဒါလည်းပဲဦးဇင်းတို့ဘီဒတ်ဟိုကတပစီယာတို့ကကရှိတော့တကြံတာမဟုတ်လားပြီပြီဒါတည်းအကြလာရေဒီတော့ဒီတော့မရှိတဲ့ဘာနဲ့ပြီတော့ဟင်အောက်မကြီးလိုက်တုံတော့တော့မလားရေသူပါတတပစီဘာနဲ့ပြီတော့ဟင်ဟဲ့ပါဘုရားသူပါတော်စားရလာရေဘုရားဣနမန်တော်တော်ဒွိစာဆိုတော့ညမြောက်တော့မယ်မိတော်တို့တောက်မယ်လေဒီအကုန်လုံးပြเนาะအဲ့ဒီဟာတွေကဘာနဲ့ပြီးတော့ဟဲ့သူပါတော်စားလို့ဘုရားဣနမန်တော်တော်ဒွိစာနည်းနည်းဒါတွေကပြီးတာပါဟုတ်လားဟဲ့เนาะအမှတော့တပစီဆိုဘာနဲ့ဘယ်တုတ်တော်ဆိုရင်ဘဝကံမေသူတတော်ရလာရေဒီเนาะတပစီလေဒီဘယ်တော့နဲ့တရားပါတော့ဘာဝကံမီတူတာနဲ့ပြီးပါတယ်ဗျာကြားလိုက်ဒီနောမတ်တာသံမွေးကြတော့ဘာပါတိတို့ကြတော့ဒီတော့မမြင်ပဲပဲဘယ်တော့မြင်ရမှာတော့ဘာဝကံမီတူတာနဲ့အကုန်ပြီးတာဟုတ်တယ်လေအကုန်ပြီးပြီဒီတော့ဘာမှရှိတာမဟုတ်ကြားလိုက်ကဲနက်ပြန်ရတော့မှာကွာနောမလေးကဲတော်ပြီကဲဆိုရမတ်တာဘဒ္ဒံဥဒလန္တသာအလုဘောင်းဝိနပါဠိတော်သဗ္ဗေတဓမ္မရာဇတာစေတဝါဓမ္မတုဘာဝံအဘုဒ္ဓံဒုဝိတောဒါယသုဘာယပရိပတိယ
Thank you.